မင်္ဂလာပါခင်ဗျာကံ knowledge sharing channel ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဓာတ်ပုံရုပ်ပုံဗီဒီယိုတွေမှာ Adobe Photoshop ဆိုပြီးတော့နာမည်ကြီးနေခဲ့တဲ့ Adobe AI app တစ်ခုဖြစ်တဲ့ Firefly ရဲ့စိတ်လှုပ်ရှားပွဲစာသားကနေရုပ်ပုံကိုအလွယ်တကူပြောင်းလဲနိုင်တဲ့ website တစ်ခုအကြောင်းတင်ပြပေးကြပါမယ်prompt လို့ခေါ်တဲ့ပေးထားချက်စာသားများကိုရိုက်ထည့်လိုက်ရုံနဲ့အစင်းသစ်ဖန်တီးပြီးသားရုပ်ပုံတွေပကြီးကားတွေကိုဘယ်လိုရနိုင်လဲဆိုတဲ့အကြောင်းကို Adobe Firefly text to image ကဏ္ဍကိုရှင်းပြပြီးတော့တင်ပြပေးခြင်းပါတယ်အဲ့တော့ခက်သက်ပဲဝင်ကြည့်လိုက်အောင်ပါမိမိဖုန်းထဲမှာရှိတဲ့ browser တစ်ခုခုတည်းကိုဝင်လိုက်အောင်ပါဒီမှာတော့ Google လို့အသုံးပြုထားပါတယ်ပြီးလို့ရှိရင် Adobe Firefly.ai ဆိုတဲ့စာသားရိုက်ထည့်ပြီးတော့ search လုပ်လိုက်ပါ Google မှာပေးထားတဲ့လိပ်စာအတိုင်းနှိပ်ပြီးဝင်လိုက်မယ်ဆိုလို့ရှိရင်တော့ခဏကြာမှ Adobe Firefly ရဲ့မူလစာမျက်နှာအခုလိုပွင့်လာပါလိမ့်မယ်အဲ့တော့ဒီမှာ location ကိုချက်ချေခတ်ပြီးဖြတ်လိုက်ပါတွင်းရဲ့စိတ်ကူးများကို Firefly အသုံးပြုပြီးတော့ဖွင့်ချလိုက်ပါဆိုပြီးတော့ရေးထားတဲ့စာမျက်နှာနဲ့အခုလိုသုံးရတဲ့ application ၄မျိုးကိုပြထားပြီးတာတွေ့ရမှာပါဒီထဲမှာ text to image အကြောင်းလေ့လာဖို့ create with Firefly ဆိုတဲ့နေရာကိုနှိပ်ပြီးဝင်လိုက်ရပါမယ်ပြီးရင်တော့ကျွန်တော်တို့အပေါ်မှာအဆက်30နှိပ်ပြီးတော့ desktop site ဆိုပြီးတော့ computer မှာမြင်ရတယ်လို့ကျွန်တော်ဖန်တီးထားဖို့လိုပါတယ်ပြီးလို့ရှိရင်သူက sign in လုပ်ဖို့လိုအပ်ပါတယ်အဲ့တော့မိမိတို့မှာ Google နဲ့ဖြစ်ဖြစ် Facebook နဲ့ဖြစ်ဖြစ် Apple ID နဲ့ဖြစ်ဝင်လို့ရပါတယ်ဒီမှာတော့ Google account နဲ့ကျွန်တော် login လုပ်ပြီးသားမို့လို့ဒီမှာ sign up လုပ်ပြီးသားမို့လို့ Google နဲ့ login ဝင်လိုက်ပါမယ်အဲ့တော့အဲ့ဒီတော့ text to image ဆိုတဲ့စာမျက်နှာမှာ AI နဲ့ဆွဲထားတဲ့ Adobe Firefly ရဲ့နမူနာပုံတွေကျလာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီနမူနာပုံတွေမှာအသားလေးလက်လေးနဲ့ထောက်လိုက်မယ်ဆိုလို့ရှင်သူ့ရဲ့ပေးထားချက် prompt လေးတွေစာသားလေးတွေရေးထားတွေ့ရမှာပါအဲ့ဒီစာသားလေးတွေအတိုင်းရေးလိုက်ရင်အဲ့ဒီပုံတွေတန်းပြီးထွက်လာမှာဖြစ်ပါတယ်ဒါကြောင့်မလို့မိမိကအဲ့ဒီ prompt လို့ခေါ်တဲ့ပေးထားချက်ကိုအနည်းဆက်ဆုံးတူအောင်ရိုက်ထည့်လိုက်ရင်ဒီပုံတွေနဲ့စင်တူပုံတွေလည်းရမှာဖြစ်ပါတယ်အဲ့တော့မိမိလိုချင်တဲ့ပုံစံကြည့်ပြီးတော့ prompt ကိုဘယ်လိုရေးရမလဲဆိုတာကိုကတော့နားလည်ဖို့လိုပါတယ်ဒါပေမဲ့ prompt ကိုလည်းအင်္ဂလိပ်လိုရိုက်ထည့်ပေးရမှာလည်းဖြစ်ပါတယ်ဆိုပါစို့ပုံမှာပြထားတဲ့မျက်မှန်တက်ထားတဲ့ကြောင်ပုံလေးကိုသဘောကျလို့လိုချင်တယ်ဆိုရင်အဲ့ပုံဒါရိုက်နှိပ်ကြည့်လိုက်ပါနှိပ်လိုက်ရင်သို့မဟုတ် try prompt ဆိုတာရှိပါတယ်အဲ့အောက်မှာနှိပ်လိုက်ပါအဲ့လိုနှိပ်လိုက်ရင်အခုလိုကြောင်ပုံပေါ်လာမယ်၄ပုံပေါ်လာအဲ့တော့သူ့ကိုအဲ့ပုံပေါ်အောင်ရေးရတဲ့ prompt ကိုအောက်က4000ကွက်ထဲမှာပြပေးထားပါတယ်နော် effect ကလည်းဘာတွေသုံးထားတယ်ဆိုပြီးတော့မှရေးပေးထားပါတယ်အဲ့ဒါမှမကြိုက်သေး refresh ကိုထပ်နှိပ်လိုက်ရင်နောက်တစ်မျိုးပုံစံနဲ့ပေါ်လာပါတယ်အဲ့ဒါကိုအသုံးပြုလို့ရပါတယ်ကျွန်တော်တို့မှာဥပမာအနေနဲ့ကျွန်တော်ရိုက်မဲ့ prompt ကိုအောက်မှာကျွန်တော်ခု4000ကွက်လေးပေးထားတာရှိပါတယ် prompt ရိုက်ဖို့စာသားကျွန်တော်အဖြူကွက်လေးပေါ့နော်4000ဖြူကွက်အဲ့ဒီနေရာမှာကျွန်တော်တို့အင်္ဂလိပ်လိုစာသားကိုရိုက်ထည့်လိုက်ရင်ဖြင့်ကျွန်တော်ရိုက်ထားတဲ့စာသားကိုသူကဓာတ်ပုံဒို့မဟုတ်ပကြီးပုံရုပ်ပုံပြောင်းပေးမှာဖြစ်ပါတယ်ဥပမာဒီမှာ flying horse in the blue sky ပေါ့နော်တိမ်ပြတဲ့ကပြန်နေတဲ့မြင်းပေါ့နော်မြင်းပြန်ပေါ့အဲ့စာသားရိုက်ထည့်လိုက်ရင်ယခုလိုသူ့ဘာသူ AI ကနေအလိုလျောက်เนาะ Adobe Firefly ရဲ့ AI နဲ့ယခုလိုပုံဆွဲပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာ aspect ratio ဆိုပြီးတော့ ratio ကို1:1ရဲ့4:3ရဲ့နောက်တစ်ခါ3:4ရဲ့နောက်16:9အဲ့တော့ပုံစံမျိုးမျိုးပေါ့เนาะကျွန်တော်လိုချင်တဲ့အနေအထားကိုစိတ်ကြိုက်ရွေးချယ်ပြီးတော့ရင်ပုံရဲ့ size ကို ratio ကိုလည်းရွေးချယ်ပေးနိုင်ပါတယ်နောက်တစ်ခါ AI ရဲ့ပုံထွက်ကိုလည်းပဲသူက content type အနေနဲ့ art ဆိုပြီးတော့ဒီအနေနဲ့ယူမလားဒါမှမဟုတ် photo ဆိုပြီးဓာတ်ပုံနဲ့ယူမလားဒါမှမဟုတ် graphic ပုံစံနဲ့ယူမလားနောက်တစ်ခါဒါမှမဟုတ်ဘာမှ effect မပါပဲ none ပေါ့နော်တာမန်အနေနဲ့ယူမလားဆိုအဲ့လိုခွဲခြားပြီးတော့ပုံထုတ်ပေးပါလိမ့်မယ်ဒီမှာတော့ခဏ content type အနေနဲ့ဖော်ပြထားတာတွေ့ရပါတယ်
တခါပုံနဲ့ဓာတ်ပုံနဲ့ပကြီးဆွဲရမှာလည်းပဲစတိုင်မျိုးမျိုးကိုအသုံးပြုလို့ရပါသေးတယ်စတိုင်မြောက်များစွာကိုခေါင်းစဉ်အသီးသီးခွဲပြီးတော့အုပ်စုလိုက်ပေးထားပါတယ်အဲ့တော့ဒီအုပ်စုတွေကကြိုက်နှစ်သက်ရာစတိုင်ကိုရွေးချယ်ပြီးတော့ရင်အောက်က generate ဒါမှမဟုတ် refresh ပေါ့နော်အဲ့လိုလေးနေရာလေးကိုနှိမ့်ပေးပြီးတော့ပုံကိုလိုသလိုပြုပြင်ပြီးပေးသွားလို့ရပါတယ်အဲ့တော့ကိုပြောင်းလိုက်တဲ့ effect နဲ့ style တွေကိုလည်းပဲအောက်က4000ကျွန်တော်အဖြူကွက်ထဲမှာ prompt ရေးတဲ့အကွက်ထဲမှာသူဘာ effect တွေသုံးထားတယ်ဘယ်လိုမျိုးကျွန်တော် style တွေယူထားတယ်เนาะနောက်တစ်ခါဓာတ်ပုံကဗကြီးကားလားအအသေးစိတ်အကုန်လုံးအဲ့ဒီအကွက်လေးထဲမှာဖြစ်ဆွဲပြီးရေးပေးထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကဝါသနာရှင်များအနေနဲ့ပေးထားတဲ့ style တွေက effect မျိုးစုံကိုတစ်ခုပြီးတစ်ခုအမျိုးမျိုးဆန်းသတ်ပြီးတော့လက်တွေ့ကျင့်သုံးနိုင်ပါတယ်အဲ့တော့ဘယ်ဟာနဲ့အဆင်ပြေမလဲအဆင်ပြေတဲ့ပုံစံလေးတွေကိုရွေးချယ်ပြီးတော့အသုံးပြုခြင်းဖြင့်ကိုယ့်ရဲ့ရလတ်ကောင်းဓာတ်ပုံကောင်းပကြီးကောင်းရရှိနိုင်မှာဖြစ်ပါတယ်ကဲနောက်တစ်ပုံဆွဲဖို့အတွက်ကိုစာရိုက်ကြည့်အောင်အဲ့တော့ prompt ရေးရမယ်ပေးထားချက်ရေးရမယ်အကွက်ထဲမှာ beautiful girl sitting in front of home in the twilight စီးစားချိန်ပေါ့အဲ့လိုစာသားရတယ်အဲ့တော့လှပတဲ့ main ကလေးအိမ်ရှိတ်မှာထိုင်နေတဲ့ပုံဆိုရိုက်ပြီးကျွန်တော်အောက်က generate ကိုနှိပ်လိုက်တာနဲ့အခုလိုစီးစားချိန်မှာထိုင်နေတဲ့ပုံပေါ့လေပုံထွက်လာပါမယ်အဲ့တော့ဒါကိုမကြိုက်သေးဘူးဆိုရင် refresh ကိုထပ်နှိပ်ပေးလိုက်ပါနောက်တစ်မျိုးပေါ်ပေးပါလေဦးမယ်အဲ့တော့ကျွန်တော်ကဒါ photo ကိုရွေးထားတဲ့အတွက်ဓာတ်ပုံနဲ့ပေါ်တာပါ arts ကိုရွေးလိုက်ရင်တော့ပကြီးပုံနဲ့ထွက်လာမှာလည်းဖြစ်ပါတယ်အဲ့တော့ဒီမှာ effect ထည့်မယ်ကျွန်တော်အောက်မှာရှိတဲ့ color and tone တို့ lighting တို့နော်နောက်တစ်ခါအောက်မှာ composition တို့စသဖြင့်ပေါ့မိမိလိုသလိုချိန်ညှိခြင်းအဖြစ်ပုံအမျိုးမျိုးပုံစံအမျိုးမျိုးနဲ့ထွက်ရှိလာမှာဖြစ်ပါတယ်contact type ထဲကကျွန်တော် none ကိုရွေးလိုက်ရင်ကျွန်တော်ငကိုရရှိထားတဲ့ပုံတွေကိုယခုလိုသဘာဝကြကြဘာ effect မှမရှိဘဲနဲ့သဘာဝပုံစံအနေနဲ့ပဲပြသပေးတာတွေ့ရပြီးတော့ဒီမှာထပ်ပြီးတော့ကျွန်တော်တို့ art ကိုเนาะ art ဆိုတဲ့ effect ကိုပြောင်းလိုက်ရင်ဖြင့်အခုလိုပကြီးဆန်ဆန်ပေါ့เนาะပကြီးပုံအနေနဲ့ဒီဓာတ်ပုံကိုသူပြင်ပြီးတော့ပြန်ထုတ်ပေးပါတယ်အဲ့တော့အောက်ကကျွန်တော်လိုအပ်ရင်သူ refresh တို့ generate ကိုနှိပ်ပေးဖို့လိုပါတယ်သူကသူပြောင်းသွားရင်တော့နှိပ်ဆက်မလိုပါဘူးအဲ့တော့ဒါက refresh နှိပ်ပြီးတော့နောက်ထပ်ရလာမယ်ရလတ်တွေဖြစ်ပါတယ်အဲ့တော့ refresh နှိပ်လေပုံတွေကတစ်မျိုးပြီးတစ်မျိုးပြောင်းပြီးတော့ထွက်လာမှာဖြစ်ပါတယ်မိမိတို့ AI နည်းပညာနဲ့ဆွဲထားတဲ့ဓာတ်ပုံတွေဒုတ်ပုံတွေကိုဒေါင်းကျင်ဖြင့်သက်ဆိုင်ရာပုံကိုလက်ညှိုးနဲ့ထောက်ပေးလိုက်ပါ select လုပ်ပေးလိုက်ပါပြီးလို့ရှိရင်အပေါ်မှာပြထားတဲ့ download ညပြထားတဲ့ download နေရာလေးကိုနှိပ်လိုက်ပါပြီးရင်ဒီမှာ continue ဆိုတဲ့နေရာကိုဆက်ပြီးနှိပ်ပေးရပါမယ်အဲ့ဒါဆိုလို့ရှိရင်မိမိရဲ့ဖုန်းထဲမှာဒီဓာတ်ပုံကိုအလိုလျောက်တိမ်ပြီးထားပေးပါလိမ့်မယ်ဒါဆိုဖုန်းထဲမှာရောက်ရှိသွားပါပြီဖွင့်ကြည့်လိုက်ရင်ယခုလိုဓာတ်ပုံကိုလှပစွာမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ Adobe ကနေထုတ်လုပ်လိုက်တဲ့ Adobe Firefly တွေက text to image ပေါ့နော်စာသားကိုရိုက်ထည့်ရာကနေပြီးတော့နှစ်သက်ရာပုံကိုဓာတ်ပုံရုပ်ပုံပကြီးကားများကိုဆွဲထုတ်တဲ့နည်းပညာ AI နည်းပညာတရားသာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ထင်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြပါဦးပြီးတော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေသစ်များလည်း subscribe လုပ်ပြီးတော့အားပေးကြပါ bell ခေါင်းလုံးလေးလည်းတိကျပေးကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အဆုံးထိကြည့်တဲ့အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye